iPad Pro လို့ OLED Retina display တွေနဲ့စာဖတ်လို့ကောင်းအောင်တည်တံ့လောက်ထားတဲ့ in display နဲ့လာတဲ့ Kindle Paper Wi-Fi Kindle OS တွေနဲ့ဘာကွာသွားမလဲဆိုတဲ့အကြောင်းအရာလေးကိုပြောပြသွားချင်ပါတယ်glass မျက်နှာပြင်နဲ့တိစောက်ထားတဲ့ tablet တွေအားလုံး computer တွေအားလုံးကတော့အလင်းအောင်မှကြည့်မယ်ဆိုရင်အခုလို glare ထားနေမှာဖြစ်ပါတယ် in display နဲ့တိစောက်ထားတဲ့ Kindle eBook reader တွေကတော့အလင်းအောင်မှဖတ်ပေးမှလည်းတကယ်စာရွက်လေးတိုင်းကြည့်ရှုလို့ကောင်းနေမှာဖြစ်ပါတယ်Dr.Mac display အားလုံးကတော့သူ့ကိုအသုံးပြုနေတဲ့ color တစ်ခြားလုံးမှာ power supply လို့တို့လို့ energy ကိုတော့သုံးနေမှာဖြစ်ပါတယ်အဲ့ဒီအတွက် battery သုံးထားရဆိုရင်လည်း battery ကုန်နေမှာဖြစ်ပါတယ်ဒီကဲလို့ TV တွေမှာဆိုရင်လည်း power supply အမြဲတမ်းရှိနေရမှာဖြစ်ပါတယ်ဒါနဲ့ပြောင်းပြန် in display ကတော့အသုံးပြုနေစဉ် color တစ်ခြားလုံးမှာစာဖတ်နေတဲ့အချိန်လုံးမှာ power ကိုမသုံးပါဘူးသူကဘယ်ချိန်မှာ power ကိုသုံးလဲဆိုတော့စာမျက်နှာတစ်ခုနဲ့တစ်ခုအကူပြောင်း transition color လေးမှာပဲ battery ကိုအသုံးပြုတာဖြစ်ပါတယ်အဲ့ဒီအတွက် in display တိစောက်ထားတဲ့ inboard reader တွေကတော့သူ့ကိုတစ်ချိန်အသွင်းပြီးပြီဆိုတာနဲ့ရက်ပေါင်းများစွာအသုံးခံနေမှာဖြစ်ပါတယ် in display နဲ့ပြောင်းပြန်မယ်အခုသုံးနေတဲ့ computer screen တွေ tablet screen တွေရဲ့နောက်မှာ LED မီးသီးပါပါတယ်အဲ့ဒီအတွက်ဒီ screen ကိုကြာကြာကြည့်ပြီဆိုတာနဲ့မျက်စိရည်ဒီအလင်းရောင်စိုက်ကြည့်တာဖြစ်တဲ့အတွက်အနေနဲ့အများထိခိုက်မှုရှိနေမှာဖြစ်ပါတယ်tablet ရဲ့ screen brightness တို့မို့ iPhone screen brightness ကိုအဆုံးထိချပြီးကြည့်မယ်ဆိုရင်တော့မှအလင်းရောင်ကအနည်းဆုံးအတိုင်းအတာနေရာကောင်မှာထွက်နေအောင်မှာဖြစ်ပါတယ်။ Kindle ရဲ့ in display ရဲ့နောက်မှာတော့ backlight လုံးဝထည့်မထားခဲ့ပဲနဲ့အခုနောက်ပိုင်းကျမှသာလေမီးပြတ်တဲ့နေရာတွေအလင်းရောင်မရှိတဲ့နေရာတွေမှာဖတ်လို့ရအောင်ဆိုပြီးတော့ LED မီးလေးတွေထည့်ထားပေးတာဖြစ်ပါတယ်။အဲ့ဒီအတွက်သူ့ရဲ့ LED မီးကိုလုံးဝပိတ်ထားလိုက်ပြီဆိုတာနဲ့ screen ကအလင်းရောင်လုံးဝမထွက်ပဲနဲ့တကယ်စာရွက်လေးတိုင်းဖြစ်နေအောင်ပြုလုပ်ပေးထားတာဖြစ်ပါတယ်။ Kindle eBook reader ရဲ့ screen size အနေနဲ့ကတော့ Kindle Scribe တစ်ခုပဲအကြီးဆုံးဖြစ်ပြီးတော့သူကတော့ screen size 10.2 ဖြစ်ပါတယ်။ကျန်တဲ့ Kindle တွေအားလုံးကတော့အခုချိန်မှာ Kindle OS ရော Kindle Paper OS တွေရောက9လက်မအနေနဲ့ပဲလာတာဖြစ်ပါတယ်။အရင်တော့ Kindle Paper OS က6လက်မနဲ့ပဲလာတာဖြစ်ပါတယ်။ဘာကြောင့်ဒီ Kindle eBook reader လေးတွေရဲ့ screen size ကိုသေးသေးလေးထုတ်ရလဲဆိုတော့သွားလျာမှာအလွယ်တကူသယ်လို့ရအောင်ရဲ့လက်တစ်ဖက်ထဲနဲ့စာအုပ်လေးတစ်အုပ်ကိုကန်ဖက်ရတဲ့ feeling မျိုးရအောင်အတွက်ဆိုပြီးတော့မှ Kindle ရဲ့ screen size ကိုအများဆုံးအကြီးဆုံး9လက်မနဲ့ပဲထုတ်တာဖြစ်ပါတယ်သို့တော်လည်းဒီထဲမှာဖတ်ထားတဲ့စာအုပ်တွေရဲ့စလုံးတွေကတော့ Kindle format ဆိုတာနဲ့စိတ်ကြိုက်အခုလိုမျိုးခြုံချက်လုပ်လို့ရမှာဖြစ်တဲ့အတွက် screen size သေးတော့လေကိုယ့်ရဲ့မျက်လုံးကိုစာဖတ်တဲ့အချိန်မှာမထိခိုက်အောင်ပြုလုပ်ပေးထားတာပဲဖြစ်ပါတယ်Kindle ရဲ့ charging port ကတော့အခုချိန်မှာ Kindle Paper 4ကနေအထက်က USB-C ဖြစ်ပြီးတော့အရင်တော့ USB-A ဖြစ်ပါတယ်Kindle eBook reader အားလုံးကတော့ touch screen နဲ့လာတာဖြစ်ပြီးတော့ screen ရဲ့ညာဘက်3ပုံ2ပုံထိရင် next စာမျက်နှာကိုရောက်တာဖြစ်ပြီးတော့3ပုံ1ပုံဒီဘယ်ဘက်ကိုရွှေ့ထိတယ်ဆိုရင်တော့ previous စာမျက်နှာကိုရောက်တာဖြစ်ပါတယ်ဒီနေရာမှာ Kindle OS ရဲ့ထူးခြားချက်ကတော့ touch screen နဲ့လည်းသုံးလို့ရတယ် side button လည်းပါတာဖြစ်တဲ့အတွက်လက်တစ်ဖက်ထဲနဲ့နှိပ်ကင်ထားတဲ့အချိန်ကျရင် side button ကိုနှိပ်ပြီးတော့ဘယ်ညာရွှေ့ပြီးတော့ touch ကိုမထိဘဲနဲ့အသုံးပြုလို့ရအောင်လုပ်ပေးထားတာဖြစ်ပါတယ်gyro sensor လည်းပါတာဖြစ်တဲ့အတွက်စာဖတ်တဲ့လူရဲ့လက်ကင်တဲ့အပေါ်မူတည်ပြီးတော့မှစာမျက်နှာကိုလိုလျောက်လှည့်ပြီးမှဖြစ်ပါတယ်Kindle OS တခုတည်းပဲ aluminum body နဲ့လုပ်ထားပြီးတော့ကျန်တဲ့ Kindle တွေကတော့ plastic body နဲ့လုပ်ထားတာဖြစ်ပါတယ်သို့တော့လည်း smart cover တက်ပြီးသုံးမယ်ဆိုရင်တော့ဒီအချက်ကဒီ Kindle version တစ်ခုနဲ့တစ်ခုကွာချက်ကြီးမားတဲ့အချက်တော့မဟုတ်ပါဘူးသူ့ရဲ့ဝန်ဆန်းမှု story အနေနဲ့ကတော့ Kindle တွေအရင်တော့ 4GB နဲ့ပဲလာတာဖြစ်တဲ့အတွက်ဒီ 4GB ဆိုရင်တော့မှ Kindle format စာအုပ်ပေါင်း3000လောက်ဆန့်တာဖြစ်ပါတယ်အခုဒီဘက်ခေတ်မှာတော့ Kindle တွေကအနည်းဆုံး 8GB နဲ့လာပြီးတော့အများဆုံး 32GB နဲ့လာတာဖြစ်ပါတယ်အဲ့ဒီအတွက်ကိုဖတ်နေကြစာအုပ်တွေ Kindle format နဲ့ရှိမယ်ဆိုရင်1000GB ကိုဆန့်မှာဖြစ်ပါတယ်အဲ့ဒီအတွက်စာဖတ်တဲ့ကိစ္စဆိုရင်တော့ Kindle တွေကလက်ရှိ tablet တွေ computer တွေအားလုံးထက်တာနေအောင်မှာဖြစ်ပေမဲ့လည်း multimedia အသုံးပြုဖို့အတွက်ဆိုရင်တော့ Kindle တွေထက်လက်ရှိသုံးနေတဲ့ computer tablet တွေတာနေမှာဖြစ်ပါတယ်သို့တော်လည်းစာအုပ် crazy တွေအတွက်ကတော့စာအုပ်ဖတ်ဖို့ဆိုရင် Kindle တွေကအကောင်းဆုံးရွေးချယ်စရာတစ်ခုဖြစ်နေအောင်မှာဖြစ်ပါတယ်